con troppo spegnere. Sì, dai. Hello, hello, Ignacio. No, Jerry, a value 20. Dimmi, Jerry, dimmi, zero star, di avale, di avale, di mamma, Jerry. อ่ะบาบาลุทะละเปิ้นยาฮัลโหลจังเปียอ่ะบะดูอ่ะซะเลยรถอะไรหมดไปแล้วเออมาไปอ๋อชุบเปียดูสิเปิ้นเตียอ๋อฮัลโหลไปปุ่นอ๋อฮัลโหลงลาบาเนี่ยชุบเสร็จช่องงลาบาရှင်งลาบาโอเคโอเค ဟုတ်တော့ဒီအားပါလဲလို့ကြည့်ရပါလဲ။အော်ကြည်လေးနဲ့ဂျက်စတာကြည်လေးနဲ့တော့မင်းကွာနေလာပါလား။နေလာပါရှင်။ကိုကြီးလေးတုံးရခုနစ်ဆယ်မင်းလာပါဗျာ။ဒီမိတ်ကပ်လို့လေးကိုပြင်မထားရတာတော့မမှန်ပြပါလေ။ဟုတ်မှန်နေဖြစ်ပါလေ။ဒါလိုက်တာတဲလေးတဲ့နင်းလေးပြူကြီးစမြားတမားရှင်။ဒီနေ့မျိုးတို့ဓာတ်ပုံရရှိတယ်ကြောင်ရလေးရှိရဆိုတော့လေ အဲ့လေတော့ရိုက်တယ်ရပြီးတော့အပြန်ကြတော့ဗာစားရမလဲဆိုတော့စဉ်းစားနေနေမှာတော့မြို့မရှိဘူးမဲများသွားပြီးတော့မြို့မရှိလားစားရပါစနေကြပါအဒီမှာကဘယ်ဘန်းနဲ့လမ်းဒါပါနေရာတော့တည်တယ်လာတော့လာတတ်တယ်အရှိဆောင်ကိုအရှိတဘောစနေရက်ကအရှိတဘောစနေရက်ကဟောဒရာတက်လမ်းဟောဒရာတက်လမ်းမှာပါရှင်ကူကူပါတာဗောကူကူကမပါလို့မရမပါလို့မရအမပါလို့မရအမပါလို့မရပါတင်းရနေ ฟังนี่จ้ะก็ลาซ้าไล่ตาเลยเบเบเบลั้นบาสมาด้วยเหรอลาดิถ้าก้าลาได้เลยอืมจะมีอะไรมาเสียวงเวงเข้าน่ะมีมั้ยลิมิวไม่ใช่เหรอมาล่ะเนี่ยน่ะมิวเว้ยอ่ะเนาะมิวไม่ใช่มาล่ะเนี่ยน่ะมิวเว้ยเอ็มดันซ้าก้องเอียงก้องเนี่ยมาฮึยงมาเลยเสร็จแล้วจ้ะจะมีอะไรจะมาใช่อืมคือไม่ฟังนี่ไปบาล่ะ အရှိတကူမှာလာပြီးစားကြလို့ရအောင်ကိုကိုပြောတတ်တယ်ကိုကိုပြောတယ်အသားတော့နဲ့ပတ်သက်လာကိုထက်တော်သူကကိုပြောတတ်တယ်အရှိတကူမှာလာစားလို့ရပါတယ်ငယ်ဒီမှာဗာလေအရှိတကူစနစ်ရက်ကွက်ဟောတရားကျလားဟောတရားတက်လန်းကသင်းရက်နဲ့သင်းရက်နဲ့အောင်သင်းပြန့်အောင်သင်းပြန့်သင်းပြန့်ရေဦးမီးရှိရမှာလာစားကြပါအရန်စားကောင်းပါလေ อันนี้มีเบอร์อ่ะไอ้นี่มีเบอร์อ่ะยันสากองอันนี้มีเบอร์อ่ะมาบ้าแกมาบ้าซะซะซะมีซาราเพชรด้วยนิ้วตีหมดขึ้นถั่วขึ้นถั่วมาลาให้แล้วเปล่านะมาลาให้มาลาให้ ตะปุ่งยากันนี่ล่ะสรุปสะเบนเอามาชั่วอ่ะดิตะปุ่งยากันนี่ล่ะสรุปกูซ้ายอีเดนามขอพี่บาอีชวยซินโอเคบาอีชวยซินวันเกมเมงลาบาวันเกมเมงลาบาชิยันซากองนี่ซ้ายซ้ายปุ่งนั้นนี่ป่ะมีป่ะเลยมั้ยซ้ายปุ่งนั้นนี่ซ้ายปุ่งนั้นนี่ป่ะไล่ป่ะมั้ยซิ ยาเด้กินมาป่ะเต็มเปี้ยเต็มเปี้ยสุดเลยสั่งเลยป่ะရှင်มาป่ะอันนี้อ่ะซีทุราเลยดีนี่ปลาลิเป่งตัวพี่โอเคมาสั่งเนี่ยดีตังนี้ดีตังนี้ป่ะ เนี่ยแค่ปุ๊ดตัวใหญ่จดออกมาเลยเป็นเนี่ยมาเลยสรุปอ่ะชื่อตะกงชื่อตะกงอันนี้อ่ะ
အရှိတကုံ12ရက်กว่า12ရက်กว่าမဟာဒုက္ခမပါမဟုတ်မဟောဒုက္ခမဟောဒုက္ခလန်းမဟောဒုက္ခနှစ်လန်းမဟောဒုက္ခနှစ်လန်းတက်လန်းတက်လန်းဩမဟောဒုက္ခတက်လန်းဟောသင်ပြန့်မျိုးရှိမင်းသမီးလေးဝတန်တို့ကတဲ့12ရက်กว่ามาနေတာတဲ့ guest sign နားလေးတွေနဲ့ဝင်လဲပါလားတဲ့ like ပါလားဒီလာခဲ့ပါလားဒီမှာလာစားလို့ရတယ်เนาะမိရှိလာစားလို့ရတယ်เนาะမိရှိช่วยမယ်ပြန်မလာဟင်းလာအောင်မှာအရန်စားကောင်းတယ်အဲ့နှမျိုးပဲအဲ့နှမျိုးပဲမကိုရီရောက်တဲ့ဆိုင်လေးကိုပြပေးရလေဒါဟမ် 1.3k မင်္ဂလာပါဘာမှလူခင်မင်္ဂလာပါဟမ် 1.4k ပါဟမ်ဒီနေ့ကသင်ပြန့်သင်ပြန့်အရှိတကိုစနေရက်ကွက်မဟောတထာတက်လန်းเนาะသင်ပြန့်မျိုးမိရှိနေရဘကိုရအစားစားနေတဲ့ကိုဆိုင်နေမြဲတဲ့ဟုတ်ကဲ့ပါကျွန်တော်ဟုတ်ကဲ့ဟုတ်ကဲ့ညောင်းနေတိုင်းကြည့်ဟာမောရဲကျေးဇူးများရတယ်ပါရှင်ဩတကယ်လာပါဗျတကယ်လာပါဗျလာမလာဆောင်းနေမြင်းတီရီထွန်းတကယ်လာပါဗျဆိုင်းနေဆောင်းနေမြဲเนาะလာခဲ့ပါဗျဟုတ်ကဲ့အရင်ချစ်ပါလေဗျာဘတ်စာလေဟုတ်ကဲ့လာစားတော့နေမော်လေးတဲ့ကိကိချစ်တယ်သိရင်သိရင်ညီမလေးဈေးရဟောမာလာမာလာဟင်းရလားရှမ်းမာလေးမျိုးမရှိရတော့တော့မှာနော်မျိုးမရှိရ3,500 3,500 တော့မာလာဟင်းက2,500 မျိုးမရှိရ3,500မာလာဟင်းက2,500တအားတန်တအားတန်ဒါစားကောင်းတာစားတာတော့ကျန်ပါဟုတ်မာစားတော့လေဒီမှာမဟုတ်လေဟိုဘက်လမ်းလေးလေလမ်းမှာမာလေးမုတ်ဆိုင်လေးတခုရဲ့အရှိလေဒီလမ်းမှာအဲ့ဒီလမ်းမှာရစား2,500ပဲကျတယ်ခွန်ချူလားဟာမဲခေါ်ပေးတယ်နော်ဒီလိုလာစားမယ်အေးချမ်းလာစားပါဗျာလာခဲ့တကယ်ပြောလာခဲ့နော်ဝါမှုဖြစ်တယ်တာကိုသမီးရောတဲ့ဟုတ်ကဲ့ပါကျေးဇူးတင်ပါတယ်ကံကောင်းဆုံးတော့မျိုးသမီးလေးရေးကျေးဇူးများတင်ပါတယ်อีโชเรมาจีโดเลยญาณกั่วตกซาနေတယ်ဟုတ်ကဲ့ပါဗျာကျေးဇူးတင်ပါတယ်ဗျာဒီကွာကျေးဇူးလေးလေးဒါကောင်းတယ်เนาะဒါမလာဟင်းဗျာဒါမလာဟင်းအရန်မိုက်တယ်စားလို့တအားမိုက်တယ်သမီးတို့စားကြအောင်ဗျာချစ်သူရင်နိုင်လေနိုင်မယ်ဘူဘူစားပြီးမှငယ်ရဲစားမှာပပအရင်နိုင်နေပြီเนาะမလာဟင်းရှယ်ပဲအကိုကြည့်ရတာလေအမောက်တိတ်မချစ်တယ်လို့ပဲ။အော်အရင်ချစ်တာ။အော်ဒိမက်ကနေပြီးတော့ကြည့်နေအကျဉ်းစစ်တင်ပါလေဗျာ။ဟုတ်။အော်ကျွန်တော်ဟိုကမြေဦးမီးရှိနေမာလာဟင်းပါဗျ။အော်အရင်ကရဲ့ GNG ရှိတပင်ရွှေတီးလောက်ပါ။ဟုတ်တယ်ဗျာ။အရင်က GNG ရှိဟုတ်တယ်။ဟုတ်တယ်။အခုသာသူ့ခမင်တက်လန်းကိုသူ့ခမင်မပါဘူးဗော။မဟုတ်တခါတက်လန်း။ပြင်ရရှိတော့အတူတူပါပဲ။မဟုတ်တာဘောတာနဲ့တကွနေနေလေလွယ်ပါမဟုတ်တာတက်လန်းနော်ညာရှိရမယ်ကွာဟောဘိတ်ကပါဟုတ်ကဲ့ပါဗျာကျေးဇူးတင်ပါတယ်နင်းပွင့်ပြူအကူနဲ့ညီမလေးမင်္ဂလာပါမန္တလေးရပါဟုတ်ကဲ့ပါရှင်မင်္ဂလာပါဘာရီစားနေကြလဲဘိုက်ကစားနေတာအားလားစိတ်တက်လေးချစ်လို့ရနှစ်ယောက်ဆက်လုံးနဲ့ဟုတ်ကဲ့ပါကျေးဇူးတင်ပါတယ်ညီမလေး 1.1kg1.9k 2k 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 အခု 2k ဖြစ်တော့နော်မသမီးနိုင်တော့တော့ 1.9 အခုက 2k ဖြစ်သွားတာ 2k တလန်းအခုကြီးနေတော့ချာမြေဖုံးခန့်မေမေတဲ့နာမည်ခေါ်ပြီးတယ်နော်ခေါ်ပြီးလိုက်ပါရစေကြောက်မလာဦးဘူးမိုက်ဒီမှာအရန်ရောင်းอ่ะဒီမှာတအားရောင်းอ่ะစားလို့လည်းတအားကောင်းလားအဲ့ဒါလေမြေဦးမရှိဘူးနှစ်နေရာပဲစားတယ်မြေဦးမရှိဘူးလေဒီတနေရာရဲ့နောက်တစ်ခါကျကဘာကြီးဖျားတွေကရွှေရှမ်းလေးရဲ့နှစ်နေရာအဲ့နှစ်နေရာပဲစား
ထပ်ပက်ဒီဖြော်ရင်းနဲ့စတော်ဘယ်ရီဒီဖြော်တိုက်ပါပဲရှင်ဝင်လဲပါလားဘယ်ထားပါလဲဗျဘယ်လဲဘယ်ဘယ်နားမှာလဲဗျဟောကြည့်နေရင်းနဲ့ဘိုက်စာလာပြီးရဲစားမအောင်ဗျာဘာလို့ပြောလဲဖြူပြီးသွားပြီဖွင့်ထွက်ပါအရင်စားကုန်တာအရင်မှတမီးတို့စားကြအောင်တမီးတို့ထက်ဖွင့်ထွက်တဲ့အစမို့ကျွတ်ထွက်တဲ့အစမြို့ပါခါသက်တာလားတင်ပြောပေးပါအောင်နဲ့ကုညီပါအောင်ပြဆိုဖြူပပဟုတ်ကဲ့တက်တာရယ်ဗျာတက်တာရယ်ဗျာအကြောဖွင့်ပေးတာအကြောဖွင့်တာဟုတ်လို့အကြာကြီးလည်းမနေဘူးအကြောဖွင့်ပေးနောက်တစ်ခုကအဲ့ဆေးရကစေတနာဆေးရပါဗျာတကယ်ကိုကိုအစင်ပြေတလောက်ပဲပေးလို့ရပါတယ်ဗျာအဖာလေးဘလောက်ဘလောက်မတတ်မှတ်ပါဘူးဗျာအဖာလေးဟောညီမတို့စင်ကောင်းတောင်ကိုလဲတာလဲတာဟောစင်ကောင်းတောင်ဟုတ်ကဲ့ဟုတ်ကဲ့မန်လေးခုနလေးမန်လို့ပြောတာမန်လေးစင်ကောင်းတော့ဟောနမကြီးတယ်လေဟုတ်ကဲ့ပါဗျာရပါတယ်ဗျာဟိုကျွန်တော်တို့ကတော့ဘာမှတော့တိပြတနာမရှိဘူးနော်သူတို့ကသူပြောချင်တာပြောပါစီနော်ဘယ်လိုလဲဘယ်လိုပြောနေရလဲဟောဆိုအောင်ကောင်းတယ်မရှိဘူးကောင်းလည်းမရှိဘူးနော်မော်ဣသီယိုးပီးကားကနေကြည့်နေတာဩဟုတ်ကဲ့ပါဗျဟုတ်ကဲ့ပါဗျကိုအเจ้าမဲ့ကိုစိတ်ဝင်စားတယ်ကိုဘက်ကိုဘလို့အစဉ်ပြောင်းနေရမလဲပဲစိတ်ဝင်စားတယ်သူများအเจ้าလည်းစိတ်ဝင်စားနေလို့လဲကိုလည်းတပြားတစ်ချက်မရသလိုအခုသူများပဲရှိလို့သူများအเจ้าလည်းစိတ်ဝင်စားဘူးကိုအเจ้าမဲ့ကိုစိတ်ဝင်စားတယ်သမီးတို့စားကြအောင်မလားဟဲ့ကိုဘက်ကိုဘလို့ပြောအောင်နေမလဲဘလို့စိတ်ချမ်းအောင်နေမလဲဘလို့လူတွေတန်းနေလို့မလဲဒါပဲကောင်းနေရှိရဲ့ဖြူပပတဲ့မင်းမျိုးရှိတယ်ပေါ့ဆက်ထားတယ်ပြပကျွန်တော်ဟာပလက်ဘီကိုဆိုင်ရတယ်မျိုးတို့တအားဆက်တယ်တော့ဟုတ်ပါအဲ့လောက်ပဲလားဟုတ်ပါပဲလားတအားချက်ပါလေဟိုကြီးပြအမလို့ဘူးတရားမှတော်တော်နော်ကျောင်းလူပြောရတာလားဟာလဲသမီးတော်ပါချွဲ 2.2.3k မင်္ဂလာပါညာဆုံးလို့ပြန်မမြင်မှုချက်လားโอเคจုံไจ่ลาได้ขาจังတွေ့จ่าတော့เนาะมาอิชวยเซนพญา3สู่อบโกบักก็ล่ะพญา3สู่พญา3สู่พญา3สู่ဆိုတာမြတ်ဝရီพญา3สู่อ่ะล่ะဟုတ်ကဲ့ပါဆွေဆွေဝင်တူလေးမြို့သူကြောက်သားဟုတ်ကဲ့ပါခင်ဗျာဟုတ်ကဲ့ပါဗျာမြို့သူကြောက်သားဟုတ်မြို့သူကအရင်ไจ่လို့ပါဗျာကြောက်ကြောက်ကြောက်တဲ့နာမည်ခေါ်ပြီးပါခေါ်ပြီးလိုက်ပါရှင်ဘုရားကြီးအိမ်ထက်ပူချောတယ်ဟုတ်ပါเนาะใจใหญ่ใจใหญ่มาว่ะสึกช้ําตาโปช่อเนาะเดี๋ยวจะมาทําไม่อยู่ใจใหญ่ใจใหญ่อนุบาลจะเนบมาตั้วไอ้ตาเปียเราก็แอคชั่นเรายังแลเป่งอ่ะเปียเลยโหอตาเยสุดแล้วใต้กิ้วไม่ใส่ท่าแล้วญูด่าอ้อเนี่ยสุดแล้วดิทําแซกกองเนี่ยก็ไก่ตาป่ะตัวก็เนบก็เมนกลิสุดแซกกองเนี่ยก็ไก่ตาจีบิตีดิจ้าหนีไปเลยซ้าขึ้นหนีไปได้อีกแค่อ๋อใจดุงูลาเลยป่ะอซาตองเนี่ยโอเคป่ะโอเคผู้เม็ดปี้สันอใจตูเลยกูเลยโอเคป่ะป่ะอะฮะยืนนี่ตาอยู่มั้ยเนี่ยดูสลันเนี่ยย้ายผู้ชื่อแหละตะบินส่องเนี่ยตะบินส่องเนี่ยดูป่ะไอ้ฟูเกมิ่งลาบาเช่นနဲ့ပြန်ညာလို့ရှိရင်လေတီတာနဲ့ live လေးရှိရယ်နော်နေလေပါနော်လာခစ်ပြီးပါအောင်ရှင်းအပေးပါအောင်အပေးပါအောင်ဆိုတာဝယ်ပြီးအပေးတာအောင်မှပြောတာမဟုတ်ဘူးနော်အဲ live လေးမှာဝင်ပြီးတော့ဘယ်လိုကြည့်နေပြည့်ရယ်ဆိုလို့ရှိရင်လေကျေးဇူးတင်ပါတယ်အဲ့တကလာခစ်ပြီးပါအောင်ဆွဆွေးရယ်တမီးလေးတို့ရေးတယ်တီဆွေးရေးမင်္ဂလာပါတီဆွေးတီဆွေးမင်္ဂလာပါကိုဆိုင်လေးလေမြတ်တို့အချစ်တွေတော့နုပြူပြီးကိုလာလာပါတယ်ဟုတ်ကဲ့ပါဗျာကျေးဇူးတင်ပါတယ်ဗျစိတ်ချမ်းသာအောင်ထားရလေသမီးတို့စားကြအောင်ပါလာရင်မိစားဟုတ်ကဲ့ပါဘာမှမလုပ်ရတာတော့ရှင်းနေပါခကြခင်းဆိုင်ချစ်ခံရမိမဘောမှာပြောလို့မှာဟုတ်ကဲ့ပါကျွန်တော်လည်းပေါ့မှုရတော့ပါတယ်အဲလိုရောက်ဆက်ပါလို့စပ်လိုက်လည်းမှာမဟုတ်ဟမ်အားလည်းတော်တော်လေးအားပါပြီ
ဆောင်းရင်မဲ့ရေခုမှတွေ့တာကျေးဇူးရှင်အေးတယ်ခေါ်ပါဦးအဝေးချမယ်စီပြီးတော့ဒါမဲ့လည်းမင်းဆိုလည်းခုလေပလတ်ဆပ်ကတော့နားရတာကနော်ဘာလို့ on လဲမသိဘူးပဲလေဒါပဲအခုတေးတာသာဖြစ်တယ်ဟုတ်တယ်မမမမသားတယ်မင်းဆိုလည်းမိုးလေတဲ့မိုးလေအဲ့လိုအဲ့လိုမျိုးမတွေ့ကျင်ဘူးဆိုရင်လေဘလော့ဝါလဲဝင်ကြည့်ရင်နေနဲ့အာယုံတော့ comment နေမရေးမနေနဲ့အာ notification တက်ပြီးတော့အပေးနေတယ်လို့ဖြစ်နေလိမ့်မယ်ဒီလားမချစ်ကျင်မချစ်ကျင်ဘလော့ပါလေနော်အပေးနေလို့ဖြစ်နေဘိုးလေးအပြူတော့မကြိုက်ပဲအခုမှနေတိုင်းကြည့်နေတဲ့သဘောကြီးကြာပြီးချစ်လာပြီဆိုကျေးဇူးများတင်ပါတယ်ရှင်ညာတော့စားတော့ပါဆိုပါရင်မြတ်သူတို့စားကြည့်ပြီးဗိုက်စားလာပြီကျေးဇူးများတင်ပါတယ်ခဏခဏဦးကြည့်ညညညဟုတ်ကဲ့ဟုတ်ကဲ့ကရင်ပြည်နယ်ကထိုင်းနယ်ဆက်ဟုတ်ကဲ့ဟုတ်ကဲ့ဗျာဟုတ်ကဲ့ဟုတ်ကျွန်တော်တာမညလာရင်လည်းလာခဲ့မယ်နော်ရှောက်သွားမှာနော်ရှောက်သွားမှာဖះသုံးစုကိုလာလေကျင်တာကြာပြီဖះသုံးစုဟုတ်ပြီဟုတ်ပြီမင်းဟမ်သူ့မျက်လုံးအမျိုးမျိုးဝင်နေတော့ခုပြီးတော့သူ့ပဲချင်းကြီးစွန့်ကြိုက်တယ်ချင်းကြီးစွန့်ကြိုက်တယ်လည်းဒီဆိုင်တိတ်ချမမြင်အောင်ဦးရဲဟုတ်ကဲ့ပါဗျာဟုတ်ကဲ့ဟုတ်ကဲ့ဟုတ်တယ်နည်းနည်းလေးဝေးနည်းနည်းလေးဝေးပါဟိုနေ့ရက်လက်သေးညတ်တယ်တောက်ခနေ့ဆိုလက်သေးရောက်ဝင်လာတယ်ဟုတ်အဲ့လိုဟိုတည့်နေ့လည်းစားရင်းနဲ့နန်းလုံးလိုက်တာလေရုပ်သီးစားပြပါဗျာအကိုကြီးစားနေပါစားမာခမင်းစားရင်ကြည့်နေပါတယ်တစင်းနေလို့ကြည့်လို့ပါဗျာဘယ်လိုလဲအကိုကြီးပို့ပါတော့ကြာတော့ဆက်တော့ဟုတ်ကြပါရောသူမြလုံးလေးရဲ့ကျေးဇူးပါဗျဗဇက်နဲ့အမျိုးတော်တော်နေတယ်ဩထိုင်းကနေအားပေးနေတယ်ဟုတ်ကဲ့ပါဗျာကျေးဇူးတင်ပါတယ်ဗျဆရာမဟာမြတ်မြတ်လို့ရတယ်အထောင်ဆောင်များဟန်ဖြစ်နေအကျူလက်ဆရာများဟန်ယူလို့ရတယ်သူလုံးကြီးခုမှပြရအောင်ရင်ဒီနည်းနည်းစပယ်မှာပါလဲလားလို့မြတ်ကအခုကဟိုလေဓာတ်ပုတ်ရရဓာတ်ပုတ်ရကနေလာတာမဟုတ်လို့အားကြောင့်ဒုဝင်းလာမယ်လေ 2.6k မင်္ဂလာပါရွှွန်းရွှန်းနာမည်ခေါ်ပေးတယ်ရွှွန်းရွှန်းကမယွန်းလားမသိဘူးဘာချရမိုက်ဘယ်လိုလဲ။ဒါလား။ညစီရတာ။မလေး။ဟင်။စီပြောလေးကောင်းတယ်လို့ဒါမှရမန်။ဒါမှလည်းစီပြော။အိုး။ဘာဟုတ်ချစ်မှစီးတယ်ဗျာ။ရောင်းလည်းမဖြစ်တော့။တော်ရင်တို့။အေးသမလား။သမီးတောက်တယ်နော်။မေးကြည့်သွားမေးကြည့်။ချက်တော့။ဆိုင်ငယ်ကြည့်အောင်နော်။ငါတိုက်တော့။တောက်ဆိုင်ငယ်ကြည့်အောင်လည်းချက်တော့။ဆိုင်ငယ်ကြည့်အောင်ဗာလေးရလေလို့တင်စားမော်ရှမ်းပြည်တောင်ပိုင်းအချင်းနေရသူ့လောက်ကိုအဆက်မစားဘူးမမေအဲ့ပုံမှန်အဆက်ကိုတော့ဆက်နေပြီသူကတောင်ငူဒီမို့ထည့်ထည့်တာဟွန်းငူဒီမို့ထည့်ထည့်တာမဆက်လို့ငူဒီမို့ထည့်ထည့်တာဘာပုံမှန်အောင်ဆက်ပြောဆက်နေပြီဝေလေးဝေလေးတက်လာပြီလားဝေလေးကြီးဝင်းလဲဝင်းလဲဝင်းလဲပြောတာဟောမာဝင်းလဲဝင်လဲဝင်လဲမာပါဟုတ်တယ်မဆုပိုင်ကောင်းကနေပြောကြည့်နေတာပါဟုတ်ကဲ့ပါဗျာလက်ပြန်ရင်ဖြစ်နေတာဆိုတော့ကျေးဇူးတင်ပါတယ်ဗျာကန္နလီကပါတယ်အားပေးနေပါတယ်မမရဲ့မောင်တန်းကြီးကျေးဇူးပါမောင်လေးကျေးဇူးများရေးတင်ပါတယ်ဒီစစ်ကြောနေရှိနေတာဟုတ်ကဲ့ပါရှင်ကျေးဇူးများရင်တင်ပါတယ်ဆားတော့စားနေကြဆန်ဖြစ်နေတူလာတော့မှာပါတော့ရှက်မှာလာရောလိုက်ရောလိုက်
那么对吧？到他对也没到娘对。是。是呗，是呗到。是是的不，爸爸爸到。爸爸到。你今天你不要进那个嘞，吃了我这就这么的怎么样？这就这么的行，然后那年的进的班，然后这就把行，这就年的嘛嘞。明了吧，别。妈妈一米五，妈妈一米五，买了两对棉袄，妈妈。这钱哪来的？你还对呀？我给这就年的嘛嘞，妈妈没下个也一了。锅里啊，锅里。啊，那你们要的高兴了。锅里。锅里，锅里，锅里，锅里是啦。锅里。锅里。大的耶，是吧？锅里，锅里，锅里啦，不露了，没得。这边啥呢？都都外带去了。锅里。三啊，三就拿皮带机啊。OK 吧，拿三吧，皮啊。啊，前面那几米啊？你都话，就从俺这不拉拉来的，不比身边那不高来，俺这阿皮皮的。好，我妈是来接你娘的嘛，先。我这娘到别的出家，一弄家比嘛不比阿比家娘的。好了，呀呀，下辈子了。嗯，还一两没出一两年了。飞机那块。啊，没到，真真真没到，差哈八十。好了没嘛 ？Zero zero 够了，睡了。那没这一熬的吗？熬吗？现在？熬吗？现在？熬熬快那么的？熬破了！熬破了！那没没，对面跑掉，熬破了！我太阳进你吧，你好给我别。好了，看，他说油油鼓了。不会晓得吗？没到了。现在呢？油油油油变了。哪一家？椒盐啊。没到，没到。没么包了。包不上，没么包了。对嘛，泡面泡面，吃同样酸的，因为它是面，老久它干出来的。还没，就是这么的。还能干出别的，就是这么的。还嘛呀？那深度？哎呀！对呀，我过来来，这个呢？哎呀！啊，对，我过来没得嘛，我得，我得嘛，这叫啥呀？我跟啥票跟门喏，但是这个是，嗯，到时候哈，哪个不放？那我们我跟老妹，老表下了没有？我明天刚进的耶，没事，结束吧。哦 ，OK OK OK。我也没要你嘞，没要没要嘛，没要嘛。我也记得你，没嘛。啊，后边要你。啊，帮我后边要你呢。后边要你，第六要嘛。给嘛，不要我嘛先。我也记得你嘛。哈哈。好多呀。OK OK。你住的嘛嘞？你住的嘛嘞先。你住的嘛嘞？你住的嘛嘞先。啥吧，欧巴。好，好，给我先。好，几十年的嘛嘞？几十吧，几十年的嘛嘞？先。啊，几十吧。OK， 好 ，OK， 别 ，OK， 别。哈哈。OK，OK， 行，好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 。哎，爸，出不买新的嘛？拿来，拿走嘞。是吧？要不要别了？哎，家都行。阿爸出不嘛？就那路西吧，没变喏。阿姨，爸出不嘛？哎，阿姨嘛，拿来路阿龙哥，studio 的他们很注意嘛，别，谁在啥路要嘛，别喏。就那路。伊拉皮做的也蛮好的啊 ，study 咱呢，哦，巴黎明代体城嘛喏，明兰麦肯城嘛，巴别好，哎嘛拉维罗嘛，迪拉岛，明兰麦肯城嘛，巴别，巴黎明代体也城嘛，巴别啊，好，我 US 去干的比较阿贝呢，好，其实的嘛，别，谁城大来的啊，主要的要得蛮标准嘛的，好干吧，三里三里怎么样，好干吧，别。处理阿伯你的好开吧，怎么样？安迪眼里，安迪眼里，海马别，窗眼来拍的是你们呢，这是怎么的别？好开吧别？安迪姐，
ချစ်စရာဇုံတွေဟုတ်ကဲ့ကျေးဇူးတင်ပါတယ်ဗျာမင်းနွေတဲ့အပြင်မှာဆိုရင်တခေါက်နဲ့တော့ကမေဟုတ်ကဲ့ပါယွန်းယွန်းခမရဟောမြတ်သူတို့ကြည်အောင်စိတ်ဆန္ဒပါတို့ရဲ့အိမ်ဦးနဲ့ကြည်ကိုလည်းလွမ်းရင်းနေတယ်မြတ်သူတို့လိုပဲဆုံးရှင်ပြီကွယ်အားကြတဲ့ဒါမတ်ရေအမြန်ဆုံးဆုံးပါစေနော်မင်းကုန်လေးတက်တက်လေးများလာတော့ပြောတာဟောလာရှိုးကနေပြီးတော့ကြည်နေရာမင်းကပါပေါင်ပေါင်ပေါင်ကိုလို့ပေါင်ကိုနာလားဟောပေါင်ကိုနာလားမသိဘူးပေါင်ကိုနာတူတူကြတူလေဟိုပါလေတိုင်းရင်းသားနာမည်ပေါင်တိုင်းရင်းသားနာမည်ဆိုတော့မပေါင်းတော့ဘူးပေါင်းတော့ပြန်ပါတော့နော်သမီးကြပါစေပြည့်စုံနေပြပါစေဟုတ်ကဲ့ဦးရထော့တရားကြတော့ဘယ်လိုပေါ်လဲခြေအဂျက်စမင်ဂျက်စမင်ဂျက်စမင်နိုင်ခေါ်ပြီးတော့เนาะဂျက်စမင်ခေါ်ပြီးပါတယ်ဟန်လေးဟန်လေးမင်္ဂလာပါဗျာဒီနေ့ကဒီနေ့ကတော့ဒီနေ့ကတော့အမျိုးသမီးကြိုက်တဲ့မိရှေကိုလာကြွေးတာပါမိရှေကနှစ်နေရာပဲစားတယ်လို့ပြောတာဟုတ်တယ်မိရှေကိုအခုအရှိတကုံကကျွန်တော်တို့မဟောတရာတက်လန်းကစာနာမယသင်ပြန်ပါဗျဒီမှာကမြေဦးမိရှေရဲ့အဲပြီးတော့မာလာဟင်းရဲ့အဲ့နှမျိုးပဲရတယ်ဗျအရန်စားကောင်းတယ်လာပြီးတော့စားကြပါဗျအရှိတကုံကလူတွေနောက်တနေရာကြတော့ကျွန်တော်တို့ဒီဟိုပါလေအဲမမင်းနော်အဖေရလေမမင်းတော့ဖကောကဘာကြီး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 ဖေရနော်ကဘာကြီးဖေရဝင်းနေရရွှေရှမ်းလေးစားတော့ဆန်ရမိရှိအဲ့နှစ်ခုပဲစားချစ်သူကအဲ့လိုကူလာလေးကူလာလေးကူလာလေးတိုင်တော့ဘူးနန်းကကူလာဆောင်ရမယ်လေးကူလာကအော်လောက်ကန်ကနေပြီးတော့ကြည်နေတယ်ပန်ပန်ဟုတ်ကဲ့ပါဗျာလောက်ကန်မှာတငယ်ချင်းတွေများအားရှိတယ်ဗျာနော်ဝင်ပါတယ်လိုက်လွင်ပြီးမယ်နော်တက်ဆုံကိုစမ်းနေမှာမင်းလာပါမင်းလာပါရှင်ဟုတ်ကဲ့မင်္ဂလာပါဗျာ။အော်ညာပိုင်းညာတိုင်းပဲစားပြနေရဟုတ်ကဲ့ပါဗျာ။စားပါဦးဗျာ။ Okay okay lady ရဲ့မင်္ဂလာပါတဲ့အားကြတော့ပုံတွဲပါတယ်ဟုတ်ကဲ့ကျေးဇူးတင်ပါတယ်ခင်ဗျာ။ဟောဖအန်ကကြည်နေတယ်နန်းစုဟုတ်ကဲ့နန်းစုခင်ဗျာကျွန်တော်တို့လေတာမညตามเนี่ยลาเลยส่วนเราพั่นอันมาเต้บาเลยเปียอ๋อโอ้มอเลเมียนก็จีเนี่ยโอเคโอเคบาเปียเจซุติมมาเลยเปียฟิวซินอุโอเคบาไม่หว่าเราญีโอมิชิเยมาลาฮินเยซ้าနေတာပါฟิวกิสอูหนอจีฉิดแต่กูเนี่ยมาเจซุบามอเลเจซุบาเปียอ๋อจ้ายถုံก็ชินดีดีครับนี่ล่ะน้องเนี่ยเดี๋ยวรีบไปเดี๋ยวอ๋อซ้อมเฮมันนามขอไปเลยเนาะครับดีไซน์นี้อ่ะยังซ้าก้องนะครับเรารู้อาชีพตะกงสนิทยะกว่ามหาตะกงพี่ว่าติ้นเป็ดติ้นเป็ดติ้นเป็ดมีโอมิชินเนี่ยมาล่ะให้มาครับซ้าก้องเลยครับสาวเฮมันเนี่ยนามเค้าไปได้เนาะสาวเฮมันลัฟรีกัปเจซุติมมาเลยครับปั้นตะเคนเนี่ยเมวริยาอาไปเนี่ยโอเคป่ะครับเจซุป่ะครับถ้าปะสันป่ะล่ะได้เฟซบุ๊กอ่ะเฮ้ยโอเคออสิงคโปร์ก็จีเนี่ยโอเคป่ะครับโอเคป่ะมิโกเนี่ยไลฟ์ไฟได้ส่วนนวลนี้เจซุติมมาเลยครับตินตินวินมิงลาป่ะครับโอเคโอเคมะม่าอุ๋มมาမလေးရှားကနေပြီးတော့ကြည်နေပါတယ်ဟုတ်ကဲ့ပါခင်ဗျာဟုတ်ကဲ့ပါကျေးဇူးတင်ပါတယ်ငေါကချင်းပြင်းနေမိုးကောင်ဟုတ်ကဲ့ဗျမိုးကောင်ဟုတ်ကဲ့ပါဗျအော်ဂိုရင်အဲဂိုရင်ဂိုရင်ဖြူဂိုရင်ဖြူဂိုရင်ဖြူတဲ့မြင်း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 လိုက်တယ်အော်ချစ်လို့မုံရွာကဟုတ်ကဲ့ပါခင်ဗျာကျေးဇူးတင်ပါတယ်ဗျာထထဝင်ထထဝင်အကူနဲ့အမကိုချီပြီးအားကြနေအကူရောအမရောနာမည်ခေါ်ပြီးပါဟုတ်ကဲ့ပါဗျတူရထထဝင်တူရထဆောင်းဟေမန်
မဆုလိုင်ဝင်းပါဗျာဒီတော့အပေးပါလေတဲ့မမဇာဇာရေးနေပြီးတော့လာတွေ့ချင်တယ်ဒါလေးစပိုင်ထူးကနာမည်ခေါ်ပေးပါတဲ့ဟုတ်ကဲ့ပါဗျာစပိုင်ထူးဒါလေးစပိုင်ထူးနာမည်ခေါ်ပေးတယ်နော်ဒါလေးမိုးကူးကကြည့်နေပါတယ်ဟုတ်ကဲ့ပါဗျာဟုတ်ကဲ့ကျေးဇူးတင်ပါတယ်ဗျာ Oh may God bless you all saints to you ပါဗျာအာမင်ပါဟုတ်William Mimi နေတိုင်းပြေထရရဲ့မြတ်သူတို့တို့အပေးဖို့နဲ့တို့ရဲ့အချစ်ကြီးနဲ့ပြောဖို့ဘာမှတရားအပေးနေရပါတော့ဆောရှိသူပါနေပြီးတော့လာမယ်ဆိုလို့ပြောနေပါတယ်ဟုတ်ကဲ့ပါဗျာဟုတ်ကဲ့ပါကျင်လာတဲ့ခါကျရင်လိုက်လွှင့်ပေးမယ်နော်ဟုတ်ကဲ့ဟုတ်တယ်ကြီးကဟုတ်ကဲ့ပါဝါဝါဦးခင်ဗျာအချစ်စ်တင်ပါတယ်နမေခေါ်ပြီးဝမ်းတာမိမှာမမတီရာမိုးတဲ့ကျေးဇူးတင်ပါတယ်ဗျာစပင်းလေးစီလေးပါတယ်တရားမှုလို့ဒီနေ့ဒီနေ့ကတော့ဟိုစားတာလေးကိုအပျော်သဘောလေးနဲ့မေးတာပါเนาะဟုတ်အော်စီစီညာရေးတင်ပါတယ်ဒီနေ့ကြားတဲ့သူတွေအကုန်လုံးစီစီညာရေးတွေအားလုံးကျေးဇူးတင်ပါတယ်เนาะတတပါတတပါရှင်